ဒီနေ့သာသနာတော်နှစ်2565ခုကောဇာနှစ်1383ခုဝါကောင်းလာပြီကျော်10ရက်2022ခုနှစ်ကိုလပိုင်းတရက်ဗုဒ္ဓဟူးနေ့ညချမ်းခါကာလမှာစကိုင်းတိုင်းဒေသကြီးစကိုင်းမြို့ရွှေမောင်ရက်ကွက်တစ္ဆာရွှေစီကျောင်းတိုက်အတွင်းမှာဘုံဘုံတို့မင်္ဂလာတရားတော်ဆိုပြီးတော့38ဖြာမင်္ဂလာတရားတော်ဆိုပြီးဟောလာတာဒီနေ့ကာရဝောဇ္ဇနိဝတောဇ္ဇအစာချီတဲ့ဂါထာတော်ကိုရောက်လာပြီပေါ့နော်အပိုင်း20ဖြစ်မယ်ပေါ့နော်မင်္ဂလာတရားတော်အပိုင်း20ကာရဝောဇ္ဇနိဝတောဇ္ဇတန်တုဋ္ဌိဇ္ဇကတိညုတာကာလေနဓမ္မတဝနံဣဒံမင်္ဂလမௌတ္တမံနဲ့ဒေဝဗုဒ္ဓတိလိုရေးနဲ့မေးလျှောက်လာတဲ့ဥနတယောဂရဝောဇ္ဇအချင်းယူသေးတိုက်သူတို့ကိုယူသေးခြင်းဒီ၎င်းယောနိဝါဒောဇ္ဇအချင်းမိမိကိုယ်ကိုနှိမ့်ချခြင်းဒီ၎င်းယာတန်တုဋ္ဌိဇ္ဇအချင်းရောင်ရဲလွယ်ခြင်းဒီ၎င်းယာကတိညုတာဇ္ဇအချင်းပြုခဲ့ပူသောကျေးဇူးကိုတည်သူ၏ဖြစ်ဒီ၎င်းကာလေနတင့်လျော်သောအခါ၌ယံဓမ္မတဝနင်္စအကျင့်တရားနာယူခြင်းသည်၎င်းအထိရှိ၏ဧတံဤ၅ပါးသည်ကဥဒ္ဓမံကောင်းမြတ်သောမင်္ဂလာမင်္ဂလာတရားပေတည်းတဲ့သူရေကံဆိုတော့ဘုရားကြီးရဲ့နေသေးရပေါ့နော်ဒါလေးကိုဘုန်းဘုန်းတို့ဆရာကြီးတကုံဥထုံးမြင့်ကဘယ်လိုရေးထားတော့ဗုဒ္ဓဘာသာဝင်တို့ရဲ့နှုတ်ထဲမှာဒီမင်္ဂလာတရားတော်ဒီကထာတော် ਨੇ ပတ်သက်ပြီးတော့မင်္ဂလာကြပြလေးဘလို့ရှိနေတော့အသက်ဂုံဝါကိုဋ်ထက်ကြီးကရှိကခါစားယူသေးသေးမာနတဂုံဂုံမကြွနဲ့ကိုကိုနှိမ့်ချအမြဲနေလောဘအပိုလိုမလိုက်နဲ့ကိုထိုက်တာနဲ့ကျေနဲ့လေကိုဘော်ပြူဘူးသူကျေးဇူးအထူးတည်တတ်စေအဲ့ဒါမှဗုဒ္ဓဝါဒကပမင်္ဂလာတည်းတဲ့မင်္ဂလာတရားဒီကားဒါဖြင့်ဘဏ္ဍပါပြတာတုံဆိုတော့ကာရဝောဇ္ဇနိဝတောဇ္ဇတန်တုဋ္ဌိဇ္ဇကတိညုတာကာလေနဓမ္မတဝနံ၅မျိုးပြထားတယ်နော်ဆရာကြီးတကုံဥထုံးမြင့်ရဲ့ကြပြလေးကအလွန်ကိုပြည့်ပြည့်စုံအောင်ကောင်းတယ်လို့ပြောရတယ်နော်ကာရဝောဇ္ဇကိုဆိုတော့ဆရာကြီးကဘယ်လိုရေးတော့အသက်ကုံဝါကိုထက်ကြီးကစိကတ်ခါစားယူသေးသေးကိုထက်အသက်အားဖြင့်ကောင်းအားဖြင့်ကြီးတဲ့ပုံကိုယ်တွေကိုတံပိုးထားတဲ့စိတ်လေးစားတဲ့စိတ်နဲ့ယူယူသေးသေးဆက်ဆံရမေးယူသေးနိုင်ရမေးလေးစားနိုင်ရမေးအဲ့ဒါကိုကာရဝောဇ္ဇအဲ့ဒါဘုန်းဘုန်းတို့ဒီကနေ့ဒီမင်္ဂလာ၅ပါးတည်းကကာရဝောဇ္ဇဆိုတဲ့ကာရဝမင်္ဂလာကိုဘုန်းဘုန်းတို့45မိနစ်တနာရီခန့်အချိန်ယူပြီးတော့ပြောသွားမယ်ပေါ့နော်အဲ့တော့ပြောနေတာလေးတွေဘုန်းဘုန်းတို့ဒီမှာမှတ်ထားပါဗျာအဲ့တော့တနာရီအတွင်းတော့ပြီးအောင်ပြောမယ်ပေါ့အဲ့တော့ဂါရဝဆိုတာဘာလဲလို့မေးရင်ယူသေးတာကာယကံအဖြစ်ယူသေးတဲ့အမှုရာဝစီကံအဖြစ်ယူသေးတဲ့အပြောဆိုမနောကံအဖြစ်ယူသေးတဲ့စိတ်နော်ယူသေးတဲ့ယူသေးတိုက်တဲ့အရာတွေရဲ့ပုံမှာစိတ်ထဲကအလေးကရုထားပြီးတော့ယူသေးနိုင်တာနော်ယူသေးတယ်ဆိုတာစိတ်ထဲကတံပိုးထားမှုလေးစားမှုပါမှဖြစ်နိုင်တဲ့ကိစ္စပေါ့နော်ဒါကြောင့်ဂါထဝကိုအတိပ္ပယ်ကြည်ကြည်ပြန့်ပြန့်နားလည်ရမေးယူသေးနိုင်တဲ့သဘောလေးစားနိုင်တဲ့သဘောတံပိုးထားနိုင်တဲ့သဘောဘာတွေရဲ့ပုံမှာယူသေးရမှာတော့လေးစားရမှာတော့ကြံမြအဖြစ်တော့အသက်ဂုံဝါကိုထက်ကြီးကကိုထက်အသက်အဖြစ်ကြီးတဲ့ပုဂ္ဂိုလ်ကိုထက်ဂုံဝါအဖြစ်ကြီးတဲ့ပုဂ္ဂိုလ်အသက်ကြီးတယ်ဆိုတာကတော့သိရှင်းပြစရာမလိုပါဘူးလွယ်လွယ်ကူကူသိနိုင်တယ်သူကကိုထက်အရင်မွေးရင်ကိုထက်အသက်ကြီးတာပေါ့ဂုံကြီးတယ်ဆိုတာကြတော့နည်းနည်းလေးနားလည်ဖို့လိုမယ်ပေါ့နော်အဲ့တော့ဒီနေရာမှာဂုံဆိုတာဘာကိုပြောတာတော့လောကီဂုံပကသနာတွေကိုပြောတာမဟုတ်ဘူးတဲ့တဲ့ပြောရရင်သီလဂုံသမာဓိဂုံပညာဂုံ
No, tu dah kau dia ni pisau muka di ni ama kau lo jam yang nale ya, no? Ada lo kau teh kau absen, ada absen ciri pokok lego. No, yudi le seita nai na. No, yudi le zaka pion nai na, yudi le amu ya pion nai na. Tak solusi ni, era karawa dia ni, karawa mengala ni pisau ni lo di lo mio, karawa ye tebe ku madaya mepo. Ada lucu ni, bahari ya poma yudi ya maro, karawa dia aga ligru thaya maga, belu dia ariya poma, belu yari ya poma, ligru thaya maro. Dahu pemunu nale bolu mepo, no? Ada pemunu, sanjung selobya jiji re, mengala puenjane ma, karawa thaya me dia semu subiro, piyaho di tenari regani, tono biro selobya iya, ibya re. พยานในยุติลิซาจีเดียร์โอในยุติลิซาจีตั้งอารมณ์ในยุติลิซาจีอาจารย์ที่ข้าในยุติลิซาจีตมาดีในยุติลิซาจีอับมาดานในยุติลิซาจีปฏิทันทาราลูกคนเสสัญญีมายุติลิซาจีฮีริเดียร์ลูกสุเรมาก้ามุบิวาบิวาดุยามากุเสดเดสุเรฮีริเดียร์ยาปอมาเลิกรูทับบิโรยุติลิซาจี มาก้ามุบิวาบิวาดุยามาเจ้าอย่างที่เล่นเลยลูกสุเรอุดบัตยาเยปอมาเลิกรูบิวบิโรยุติลิซาจีนาวส่งนับแต่เสมาเช่นยิ่งสัสสันดิจาระปกุริเยปอมายุติลิซาจีนสุบิโรการวัดยาเสมิโอสโลปยาจียาจีปยาเรอะระบุมโนปีกัดโดเรมามิสวาปยาฮกเรติตนาโรดิเรมาเลลัมมีเดลล์ที่การวัดสุเร สักลงลีเนปเดบีโรชาจีโรปาดุยโรมุสโรเอ็งกูดูปารีโรตัดกันนิบัติเฮมาอับบามาดาคาราวาตูดันสุรายฮีรีคาราวาตูดันเยสุบีโรตูดันนับปุ๊บตุยาสักกันนิบัติเฮมาเลเวลลาวาเออดีมาพมุโนตัดกันนิบัติเฮมาลาเรตูดันนับปุ๊บโกชูไลโลชีเอตุยาสูไลเบนดุเชคาราวเดียคาราวาทายาเมเดีย กูบ้าเอริมาด้วยแล้วคนนั้นว่าสโลยี่ยี่พี่อะไรเสวะก็เช่นนี้เป็นมาอยู่ที่ยามเอลิลิซาเรสิชิยามเอโน่ดัมบูทาเรสิเนจูดีดีลิลิซาเรสสัญญามเอชุดาเบปูดวาเรปอแล้วที่ตัวดันลีดีกูพูดว่าถ้ามาพูดตัวดันลุงอ่ะนี่ชอบพี่เราพี่อะไรไหมวะเนาะยาสวาพี่อาจีดวงจังเลยดอมาเรียนตัวเนาะเดี๋ยวนี้มานาดาร์วายาวลาพี่เรามีสวาพี่อาโกชาวดีดิ ยาสวาพยาฮอริโลกาจีมายาสวาพยาเยปอมายุติลิซาเรสิชิเรลูเตียโรเยปอมายุติลิซามุชิเรลูตังอาเยปอมายุติลิซามุชิเรลูตมารีเดียเยปอมายุติลิซามุชิเรลูอาจารย์ติขาเยปอมายุติลิซามุชิเรลูอับบามาราลูสุเรตติเดียเยปอมายุติลิซามุชิเรลูปฏิทันทาราลูสุเร สิ่งสัตว์ด้วยเจนพมุโนที่เอาเนี่ยเดียวนับปฏิทันธาระพิจารณาเรื่องสิ่งปฏิทันธาระสุดาก็อามิตาปฏิทันธาระธรรมปฏิทันธาระลุนั่นมิวนับยี่สิบสามสิ่งปฏิทันธาระพิจารณาสิ่งเดียร์ปฏิทันธาระพิจารณาสิ่งเดียร์ปฏิทันธาระเดียร์เยปอมาชุดดีลิซามุชิเรลุเอริลุปโกเรียเปรอมามาสู้ยงไหนมุจิบัวบุเบสิบาร์เรพยาลุ นาตาก็มีสวาบิยาวลาชอบชอบดมีสวาบิยาก็เอร่าโกนิดเดียวเดียวแต่พอใจเลยเล็กขนาดเขาเดือดรู้อดีพิวเร็ปเอรู้มีสวาบิยาเนี่ยเดียวแต่พอใจเลยสุดาวเอรินาตาก็ตีรอตุเลเบมีสวาบิยาโกชิโคอุชาบิโรพยันตัวเราหน้าเนี่ยเอาดมีสวาบิยาก็เอรู้มันเนียงกันนาตาเราบังอาโกลาชอบดีพยายามเยตยาเยตังไงตมารีเยติขายเยอับบามาได้เยปฏิทันทาราเย ทีเดียวคนมีอยู่เยอะพอมาทีเดียวว่าเดียวคนมีอยู่เยอะพอมาแล้วชุดที่เรื่องการวัดเดียวท่านนี่เนี่ยปกุเรียเพราะมันไม่สวยอยู่ผู้ทุกเดือนจีบว่าบ่เวชีเรื่องงาโกลาชาวตัวนี้เอ๊ะลูกไม่ใช่บิดามีสวาบิยาการท่านนับปุ่นเนี่ยนาทีเดียวที่ตนาโกทีพิวเบียเรื่องสุจาบาสุเอาละแต่ถ้าเกิดดูดมากระดูดังเกี่ยสัตย์ที่ว่าการเราตมารีกระดูอาดาบีติขายาที่ว่าการเรา
Abhamara garubekhu pritantara garavo. Abhavo prihanaya nivana deva tantiki. Natathagaru sura. Myaswabhya ye poma. Shutira. Taloka loma myaswabhya. Ami myaswo. Ya alongo tire. Sinye jango le tire. Chana jango le tire. Titandaya galo jango le tire. Alongo tire po no. Tajang kuye poma. Piyago uti tabiro. Piyago achi mu tabiro. Piago allegro tabiro. Nidwaja de pogore dua. Pama soyosia jang. Mishi. Piago mamma yuti naimu maliza naimu sure pogore dua. Pama jibwazia jang. Mishi bu surago. Nale yam no. Tajang tatagaru. Yaswapia poma. Shuti re si. เนาะปิ๊นๆแท่นๆพ่อๆรู้เยสิทธิ์แท้มาชี้ยะเมกูบอกว่ามาเมสวาพะอี้จี้ซงสุดะตะโบမျိုးปอหุล่ะพี่ละบ่าตรงธรรมกรุเตตรุตรงเตียะเยปอมาชุเตียะเมลีซายะเมดีตรุตรงเตียะเวกูโดขะริกะนี่ลุกเกออ๋อเนาะจั่นซองเปมาตะเนียอะภิญดุขะลุยะดุขะญิ้งยะโกลั้นหญ่นเนี่ยลั้นหญ่นเจ็ดตีลุสุนัยมุล่ะถ้าจังเตียะรอเยปอมาเวละพ่อๆรู้บ่าล่ะมะรู้ ลีกรุเนี่ยอยู่ตีได้สิทธิ์ชื่อ่ะเมปิรตังก็รอชิญญะตุเยปอมาตึกบะก็รอเด้เนาะตะเก้กูแท้ๆตันๆอยู่ตีลีซ้ำหมู่ชื่อ่ะเมนอกตมาริกรุสิยะดีญีหมู่ตมาริเตียะเยปอล่ะอปอมาแล้วเวเนาะลีลีซ้าๆอธิกท้าได้ตะบ่อปอเนาะอลีกรุท้าปิรอ๋อดาแล้วเวอี้จี้เด้สุดะอเมียนမျိုးเนี่ยตมาริเตียะเยปอมาแล้วบาลุอ่ะมะรอลีซ้าได้สิทธิ์อยู่ตีได้สิทธิ์ชื่อ่ะเม ပြီးတော့ဒိဋ္ဌာယတိဗ္ဗကာရဝတဲ့လူဆိုရင်လည်းလူရဲ့ကျင့်ဝတ်ရဟန်းဆိုရင်လည်းရဟန်းရဲ့ကျင့်ဝတ်တနည်းအားဖြင့်တော့သီလတိဋ္ဌာသမာဓိတိဋ္ဌာပညာတိဋ္ဌာဒီအကျင့်တရားတွေရဲ့ပုံမှာလည်းပဲယူသိမှုရှိရမည်တဲ့အပ္ပမာဒဂရုဘိက္ခုဟောအပ္ပမာဒဆိုတဲ့တတိတရားကုသိုလ်အားလုံးရဲ့အဓိကအကြောင်းတရားဒီတတိတရားရဲ့ပုံမှာလည်းပဲနော်ယူသိတဲ့စိတ်တံပိုးထားတဲ့စိတ်အလေးကရုပြုတ
ဟုတ်လားအမိတာပဋိသင်္ဓါရဓမ္မပဋိသင်္ဓါရတယောက်နဲ့တယောက်တွေ့တယ်ဆိုရင်အ ਨੇ စုမေတ္တာရှိထားပြီးတော့အပြုံးနဲ့တော့ဆက်ဆံနိုင်မှုလိုတာပေါ့နော်တယောက်နဲ့တယောက်တွေ့တွေ့ချင်းမသိချင်းဆောင်းနေခက်တီတီနဲ့နေလိုက်တယ်ဆိုရင်ဒါကမဖြစ်သွားတာတော့နော်တစ်ဖက်လူလည်းအကုသိုလ်ဖြစ်သွားတာကိုယ့်ရဲ့ဆက်ဆံရေးညံဖြင်းမှုကိုယ့်ရဲ့အစစ်အစက်ညံဖြင်းမှုကြောင့်မို့လို့ဘာမှမကောင်းတော့ဘူးနော်ဒါကြောင့်ပဋိသင်္ဓါရကိုလည်းပဲနော်ယူသေးရမယ်အလေးကရုပြုရမယ်တရားတွေကိုထည့်ပြီးတော့မြတ်စွာဘုရားကဟောထားတာပေါ့အဲ့ဒီလိုမျိုးတရားခုနှစ်မျိုးရဲ့ပုံမှာဂါရဝတရားထားကြတဲ့ပုဂ္ဂိုလ်တွေဟာအဘဘောပရိဟာနာယစုယုတ်ဖို့အတွက်မထိုက်တန်ဘူးဘယ်တော့မှမစုယုတ်နိုင်ဘူးပေါ့နိဗ္ဗာန်တေဝတန္တိကေနော်ငြိမ်းချမ်းမှုအစစ်ဖြစ်တဲ့နိဗ္ဗာန်နှင့်သာလည်းနီးတယ်လို့အဲ့လိုမြတ်စွာဘုရားဟောတာဒါကပထမအဘမာရဂါရဝတုတ်တံပေါ့နော်ဒုတိယတုတ်တန်ကြတော့လည်းပဲအဲ့ဒါလိုပဲနှစ်သားတစ်ပါးကမြတ်စွာဘုရားကိုတရားခုနှစ်မျိုးရဲ့ပုံမှာဂါရဝတရားရှိတဲ့ပုံကိုယ်တွေမဆုပ်ယုတ်နိုင်ဘူးဆိုပြီးတော့လာပြီးတော့ရှောက်တယ်အဲ့တော့သူရှောက်တာတည်းကဘာကွာချသွားတုံးဆိုတော့အပမာဒဂရုနဲ့ပရိတန်ထာရဂရုပေါ့နော်အဲ့ဒီနှစ်ခုမပါဘဲနဲ့သူကအဲ့ဒီနေရာမှာအပမာဒနဲ့ပရိတန်ထာရတဲ့နေရာမှာဟိရိဩတ္တပတရားနှစ်ပါးကိုအစားထိုးပြီးတော့ရှောက်တယ်ဒါသူရဲ့နားလည်မှုပေါ့နော်ဒါသူကတော့ခုနှစ်မျိုးပဲခုနှစ်မျိုးကတော့တူတူပဲဖရာတရားတန်ခါတမာတိတိတ်ခါဒီ၅မျိုးကတူတယ်နောက်နှစ်မျိုးစီပဲ꿰သွားတယ်ရှစ်သုတ်တန်ကအပမာဒရဲ့ပရိတန်ထာရရဲ့နောက်သုတ်တန်ကြတော့ဟိရီနဲ့ဩတ္တပဟိရီဆိုတာမကောင်းမှုပြုဝပြုဝတွေးရမှာကိုရှက်ရွံ့တဲ့သဘောဟုတ်လားဩတ္တပဆိုတာမကောင်းမှုပြုဝပြုဝတွေးရမှာကိုကြောက်လန့်တဲ့သဘောနားလည်ကြပြီသားနော်အဲ့လိုမျိုးလျှောက်တော့လေမြတ်စွာဘုရားကနောက်နေ့ရောက်တော့ယဟန်တန်ဃာတွေကိုနတ်သားတစ်ပါးသူ့ကိုဒီလိုလာလျှောက်တယ်ဆိုတဲ့အကြောင်းအမိန့်ရှိပြီးတော့တထဂရုဓမ္မဂရုတန်ခေစာတိဗ္ဗဂါရဝောတမာတိဂရုအာတပိသိခာယတိဗ္ဗဂါရဝောဟိရိဩတ္တပတမ္မနောတပ္ပတိသောတဂါရဝောအဘဘောပရိဟာနာယနိဗ္ဗာန်တေဝတန္တိကီလို့ဂါထာလေးကိုအဲ့လိုနည်းနည်းလေးပြောင်းလဲပြီးတော့ဟောပြတယ်နော်ဟိရိဩတ္တပနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဒီတရားတွေရဲ့အပေါ်မှာတကယ်ကိုပဲစိတ်ထဲကတဝုတ်ရွတ်ကြိုးတဲ့စိတ်နဲ့ဂါရဝတရားထားနိုင်တဲ့ပုံကိုယ်တွေဟာဆုယုဖို့အတွက်မထိုက်တန်ဘူးနိဗ္ဗာန်နဲ့သာလေနီးတယ်လို့အဲ့လိုမြတ်စွာဘုရားဟောအဲ့တော့ဒီသုတ်တန်နှစ်ပါးဒီသုတ်တန်နှစ်ပုဒ်ကိုပေါင်းလိုက်ရင်
ကာရဝပြုဝမေတရားဘယ်နှမျိုးရတော့ကိုမျိုးရတယ်အဲ့ဒါဟိုမှာအချင်းချင်းမှာယူတည်လေးစားရမယ်ဟောလူဆိုတာအပေါင်းစုအစုအဖွဲ့လေးနဲ့နေကြရတာအဲ့ဒါတယောက်ကိုတယောက်တန်ဖိုးထားတဲ့စိတ်လေးစားတဲ့စိတ်အခြေခံပြီးတော့မျက်မျက်နှိုးနှိုးနော်ယူယူတည်တည်ယူတည်တယ်ဆိုတာကြီးတဲ့လူကငယ်တဲ့လူကိုဟာခခရရပြောနေရမယ်ဆိုတဲ့အနေထားမျိုးကိုပြောတာမဟုတ်ဘူးနော်စိတ်ထဲကတန်ဖိုးထားတဲ့သဘောလေးနဲ့လေးစားမှုရှိရလူကြီးဟိုသားလဲလူငယ်ကလေးစားရမှာမဟုတ်ဘူးလူငယ်ကိုလည်းလူကြီးကဘာလို့ရမှာတော့လေးစားရမှာလဲပဲလေးစားရမှာပဲမပြောရလို့ရှိရင်ဘလို့လူရဲ့ပုံမှာပဲဖြစ်ဖြစ်လေးစားတဲ့စိတ်ကရှိကိုရှိတဲ့နဲ့လေးစားတဲ့စိတ်မရှိဘူးဆိုရင်တစ်ဖက်ကလည်းပဲဘာပဲပြန်လာမယ်ထင်တော့နော်မကောင်းတဲ့ခက်ထန်တဲ့ကြမ်းတမ်းတဲ့နော်မကောင်းတဲ့ဓာတ်တဘာဝတွေပဲပြန်လာတဲ့အကြောင်းရှိတယ်ပေါ့ဟုတ်လားဒါကြောင့်မို့လို့အချင်းချင်းရဲ့ပုံမှာဂါရဝတရားရှိဖို့အရေးကြီးတယ်ပေါ့နော်ဒါကြောင့်ဂါရဝဆဒီမင်္ဂလာတရားနဲ့ပြည့်စုံမယ်ဆိုလို့ရှိရင်နော်အလွန်တရားအကျိုးကြီးလို့မြတ်စွာဘုရားကမင်္ဂလာတရားထဲမှာသူ့ကိုထည့်ဟောထားတာမင်္ဂလာရဲ့အဓိပ္ပာယ်လေးတွေလည်းမမေ့နဲ့နော်ကြီးပွားခြင်းချမ်းသာခြင်းရဲ့အကြောင်းတရားတွေဖြစ်လို့မင်္ဂလာလို့ခေါ်တာ哦ဟုတ်လားအဲ့တော့ဒီနေရာမှာဘုံဘုံတို့ဆက်ပြီးတော့ပြောရင်တာကဒီဂါရဝမင်္ဂလာကနော်လိုက်နိုင်ရင်ဘလို့အကျိုးရှိမလဲမလိုက်နိုင်ရင်ဘလို့အကျိုးမဲ့မလဲဆိုတာလေးကိုစစ်သစ်ကြည့်ရမယ်ပေါ့ပုံမလို့ပူဇာဆံပူဇာနေရနာမင်္ဂလာတုံးကပြောခဲ့တဲ့နဲ့တူပါတယ်အဘိဝါဒနာတိလိတနိစ္စဝဒပစာယိနောစတ္တရောဓမ္မဝဒန္တိအာယုဝနောဒုက္ခပလံဟုတ်လားကိုယ့်ထက်ဂုံအဖြစ်အသက်အဖြစ်ကြီးမြတ်တဲ့ပုံကိုယ်တွေကိုအမြဲတမ်းနော်တုတ်ကွာယိုကျိုးတဲ့စိတ်နဲ့နှုတ်ရှိခိုးဦးချမယ်တနည်းအားဖြင့်ဘုရားရှိခိုးမယ်ပေါ့နော်အဲ့လိုမျိုးပြုတ်လို့မယ်ဆိုလို့ရှိရင်အာယုဝနာဒုက္ခပလဟုတ်လားလေးမျိုးသောတရားမှာကြီးပွားမယ်တဲ့စတ္တရောဓမ္မဝဒန္တိလေးမျိုးသောတရားမှာကြီးပွားမယ်တရားလေးမျိုးကဘာတော့အာယုဝနာဒုက္ခပလနော်အသက်လူရဲ့အသက်အသက်ရှိမယ်ပေါ့နော်ဝနာအစင်းဒုက္ခကိုယ်ဤချမ်းသာခြင်းစိတ်ဤချမ်းသာခြင်းဘလကိုယ်ဤအာစိတ်အာညာအာဟုတ်လားအဲ့ဒါလိုကောင်းမြတ်တဲ့အရာတွေနဲ့ကြီးပွားလိမ့်မယ်တိုးတက်လိမ့်မယ်လို့မြတ်စွာဘုရားဟောတယ်။အဲ့ဒါဂါရဝရဲ့အကျိုးကျေးဇူးလို့ပြောမယ်ဆိုရင်ပြောလို့မရဘူးလား။ရတယ်နော်။ဒါကမြတ်စွာဘုရားမြင်တော်မူလို့ပြောထားတဲ့ဒေသနာပေါ့။ဘုမတို့လက်တွေ့လေးကြည့်ကြည့်ပေါ့နော်။တယောက်ကိုတယောက်တံပိုးထားတဲ့စိတ်လေးစားတဲ့စိတ်နဲ့ယူသည်သည်ဆက်ဆံခြင်းဟာတကယ်တမ်းတွေးကြည့်မယ်ဆိုရင်ဗြဟ္မဝိဟာရတရား၄ပါးကိုတိုးပွားစေတယ်လို့သတိကံဆိုလို့ဘုရားကြီးကနော်ဒီဂါရဝရဲ့အဖွင့်လေးမှာအလိုရေးတယ်ပြမဝိဟာရတရား၄ပါးဆိုတာဗာလေတော့မေတ္တာကရုဏာမုဒိတာဥပေက္ခဟုတ်လားကိုယ်ယိုသေးသေးဆက်ဆက်နေရဆိုလို့ရှိရင်ကိုယ့်ရဲ့ပြောကယိုသေးမှုရှိနေတယ်ဆိုရင်ဒီဟာကိုရတဲ့ပုံကောနော်ယိုသေးအယိုသေးခံတဲ့ပုံကောကိုယ့်ကိုယိုသေးတဲ့ပုံကောမေတ္တာဖြစ်ဖို့အတွက်မလွယ်ဘူးလားလွယ်တယ်နော်ဟုတ်လားတနာရတဲ့တနာရတဲ့ကရုဏာဖြစ်ဖို့မလွယ်ဘူးလားနော်ကိုယ့်ရဲ့ဒုက္ခတွေကိုသူငြိမ်းစေခြင်းပါပဲလေကိုကြည်ပွားပြီဆိုရင်လည်းပဲဝမ်းမြောက်တဲ့စိတ်ဖြစ်မှာပဲလေမေတ္တာကိုခြေခံနေတော့တာ။အိုးဟုတ်လား။ကိုယ့်ရဲ့တစုံတစ်ခုသောအပြစ်ကိုလည်းပဲနော်လစ်လျူရှုနိုင်တဲ့သဘောတွေလည်းဖြစ်သွားနိုင်တာပဲ။မေတ္တာကရုဏာမုဒိတာဥပေက္ခအလွန်ကောင်းမြတ်တဲ့တရားတွေလဲပတ်သွားနိုင်တယ်ပေါ့။ကိုကယိုသေးသေးဆက်ဆံခြင်းအဖြစ်သူ့ရဲ့မေတ္တာကရုဏာမုဒိတာဥပေက္ခကိုရနိုင်တယ်။အဲ့ဒါကိုရရင်တဖန်ကိုကလည်းပြန်ပြီးတော့မေတ္တာကရုဏာမုဒိတာဥပေက္ခဖြစ်မလာနိုင်ဘူးလား။ဖြစ်လာနိုင်တယ်။ဒါကဂါရဝမင်္ဂလာနဲ့ပြည့်စုံလို့ရှိရင်ရရှိနိုင်တဲ့အကျိုးကျေးဇူးပေါ့ဂါရဝမင်္ဂလာနဲ့မပြည့်စုံဘူးဆိုရင်တော့ဆန့်ကျင်ဘက်အပြစ်ကိုရလိမ့်မယ်ပေါ့အဲ့ဒါဆိုလို့ရတော့ဘလို့ရေးပြတော့ဆိုတော့အိတ်တမစ္စရိယမာနာဒေါသအစရှိတဲ့နော်စိတ်ရဲ့အညစ်အကြေးတွေဖြစ်လာတဲ့အကြောင်းရှိတယ်တဲ့နော်ဂါရဝတရားကင်းပြီးတော့မယိုမသိမလေးမစားရိုင်းပြတဲ့သဘောဟုတ်လားရိုင်းပြတဲ့စိတ်တွေအခြေခံရိုင်းပြတဲ့စကားရိုင်းပြတဲ့အမှုအရာကြံတန်းခက်တန်းနဲ့တဘာဝတွေအဲ့ဒါဂါရဝရဲ့ဆန့်ကျင်ဘက်တွေနော်အဲ့ဒါတွေပြုမှုပြောဆိုမယ်ဆိုလို့ရှိရင်နော်ဒီဆက်ဆံရေးဟာကောင်းစရာအကြောင်းမရှိဘူးပေါ့နော်ဒါကြောင့်မို့လို့အကျိုးအပြစ်ကိုမြင်ရမယ်ပေါ့များသောအားဖြင့်မယိုသေးနိုင်မှုမလေးစားနိုင်မှုဆိုတာမာနတွေခံနေကြလို့ဂါရဝစနိဝါဒောစနောက်နေ့မှာဆက်ပြီးတော့ပြောမယ်နိဝါဒဆိုတာကိုယ့်ကိုယ်ကိုနှိမ်ချကိုကိုနှိမ့်ချတာမာနကိုလျှော့ချတာ
Karawane niwa dana ya, sesane ya. Haula, mantan ni dek cima, tu mian wo yu tibo suram, belum am cina ya mu. No dambo si lo cima le mesti, lida tai lo lida tai mu le mesti, tu ya sesane ya, alung kobe, awdan cani lima bo, no. Tato lo cima pemunu, mana cima me yu tina ya mu, me yu tina ya yu tilo ya me acu ya le dima ya mu. อาจารย์เลยมาอยากอยู่มีอะไรมาเก็บเนี่ยแต่เพื่อดูยังมองดีมุยงใช้มือเสื้อมือที่ลูกอาจารย์ไม่ได้บ้าดาวอยากตัวเดียวจะไม่ใช่หรอชีเลยแต่เจ้าอาจารย์พี่ก็เลยแบบพมโนน่าเลยบุลโลเม่บ่ฮู้ล่ะอะไรเสียบีโร่พมโนที่การว่ามีอะไรเนี่ยเป็นเสียบีโร่พี่บุษย์สินธาราเลยก็ยังสวาพยากรที่เช่นยังเนี่ยพมาทุกทีเช่นมีมีเด็ดตัวเราคนเดียร์เลยพมาโนตัวเราคนเดียร์ก็ติดตัวจะเรียกปกุเรียพมา ยุติเรศิตาบีโรยุติมุพยุตินาวพลาวที่มีสวาเปียเลบีบีโรพยุติเลสุราเลวเสบโยเจนแต่ผมรู้สึกว่ายุติยามเอเยสเอมิวพยุตวาระกุตรีลีท่าจีโนเชิญนามยาตุมาโกที่สมาร์ตินทาร์เลยฮู้ล่ะกงลุงเจมิ่งคุยจีเมสุลุยชีโนตุระกงเดียเนตุระกงเดียโกติดตัวจาริตุระกงเนตารีเอปอมาดีกาจุติมุลีจามุชีอาเม ส่งมันเลยมาบัดเท่าเดิมเช่นยังบ่มาเลยเว้ยยุติลีดามุชิอาเม่ปัจจันติโรอามจันโรเนาะทารีฮาร์เกดังอาบ่มโนเผชิญเราเว้ยจีจีปีจงเดนเน่เมงลาเดียสุดาเทียนชาเลยปะแต่จำยาสวาบีฮาร์ดีเมงลาเนปีจงโมลุนเดียมาลูลาโรมูเลยปะเสียบีลีดคู่บ่มโนพยาบีเม่ยาสวาบีฮาร์วิดาลีปีอันเนปีโรตาวิทีโอน้องจ้าเรียกข้ามา ยังเราบอกมีอาสวดเชียงยันบีร์มีอาสวดเชียงจวนเลยแล้วจวนเรามีอาสวดเชียงเลยเด็กก็เนเน่สู้ตัวเนี่ยยังเนี่ยอะไรสีอะไรเว้ยเราทราบว่ากี่ลูกมีอะไรยังเนี่ยก็มีอาสวดเชียงเนี่ยยังต่างอายุสี่อันเนี่ยตัวอะไรเจ้าเอเชียเจ้าอังตัวเนี่ยบีร์เจ้าเนี่ยเนี่ยอะไรกูตัวอู้ยาละตัวเดินเนี่ยไม่ยุ่งเนี่ยมาเก็บเนี่ยถ้าเราไม่รู้อุบัติเหตุเนี่ยบุ ถ้าเราอ่านก็ต้องเงยเงยเนี่ยบุไม่ยาวตีเลยยังดูได้กูเนี่ยมั้งอะไรเมื่อสวาบีอาเจ้าลาวีเจ้าลาวีชัวร์เช่นนารีบูดาร์ด้วยเช่นมามากุลันดูเล็บปะอะไรเช่นนารีบูดาร์ด้วยเนี่ยไม่ชิวอะไรตู้เย็ดเวรียเลยเนี่ยไรเสียจานเจ้าเนี่ยมาเป็นน้ำยันนิลุยาอุ้มเลยจีโร่กูลงอันเนี่ยเรื่องอุดาระมาดาราจีสุนี่จะไม่ชิวไม่ชิวเช่นนารีบูดาร์สุดาเลยตีเลยได้ แล้วเปลี่ยนยานี่เลยลงจีเรติขันในส่วนคนลงในส่วนสามพี่อาท่าเร่แล้วบอกกูอีกโอ้แล้วเช่นนั้นที่บอกว่าบาลูดงสุดบ้ามันไม่เบี้ยวไอ้ที่เด็กเป็นเด็กเป็นเยอะเยี่ยมมาเว้ยที่ได้ไหมทายไล่เจนยันต่ออะไรที่โรลีเวทเรียนตรงเนี่ยต้นยาลูแล้วมีสวาพี่อากันนักกูรีเจ้าหนอหนีอะไรไอ้เจ้าหนอเด็กเป็นเยี่ยมมาเว้ยหนีแล้วมันเนี่ยเล่นเนี่ยข้าเจ้ามีสวาพี่อาเนาะที่เจนยันเจ้าหนีเราเมียเรามีสวาพี่อาเช่าหันเนี่ย ที่เส้นยันจวนนี่เราเมียเรามีสวาพี่อาเช่าหันเนี่ยเราเช่นนั้นที่บอกว่าเลยพี่ยังพี่เราเช่าหันเนี่ยบ่ถ้าอะไรเขาก็ยังจีบมือตะโบมีบ่น้องไปจูเล่สุดแต่ตะโบมีบ่อะไรเนี่ยมีสวาพี่อาให้ไปจูเราลงมีเราที่พี่เราเช่นนั้นที่บอกว่าสุดเราฮะพ่อพูดดีนะมันนี่นี่เราสุดจูจังเช่าตะโบเช่าเดี๋ยวมีสวาพี่อาถ้ามาตั้งเวก้าอย่างนี้โอ้จีจังงาอันเดอร์เทียนชาสี่ดวงมาดองยังเนี่ย เราจีมาเลยปกุฎีกงอาเพียงจีเลยปกุฎีแต่อาเพียงจีเลยปกุฎีว่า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 อาเพียงจ
เนี่ยส่วนเล็กของเราเนี่ยเลยถ้ากูเนี่ยอู้ยี่อู้ส่วนอู้หรือสาเรอะไรเลยต้องเฮ้ยล่ะเออเนี่ยอู้ยี่อู้ส่วนอู้ไปดูยังเนี่ยยาได้แต่เลือดไม่รู้ยังเนี่ยอายุมิวผีจ้าเลยเนาะเมียมิวว่ายังพิลาเลยยังเนี่ยอู้ยี่อู้ส่วนอู้ยาได้ป่ะน่าจะว่าโอ้โหแต่เที่ยวพิลาเลยแต่เที่ยวเวลาเลยยังเนี่ยยาได้เนาะจู่ๆเราหาปัญญาได้เลยยังเนี่ยเวลาปัญญาได้เลือดเรียเวลาเลยยังเนี่ยยาได้ ฮัลโหลเมนูอะไรก็เปลี่ยวลูกไม่อยากบุเช่นยังไม่กังวลไปหรอป้าเปลี่ยวมาสอนเราได้ป่ะดูเรื่องสาวเนี่ยยังเนี่ยยาได้เดฮะเสียงยาของเราถ้าเราเสียงยาได้ยังเนี่ยยาได้เดเราถ้าเราที่ดูยี่พี่ยาได้ละเราสอนต่อ
တော်တာပန်ဖြစ်တဲ့ပုံကိုယ်တွေကနေရာဦးရေဦးဆွမ်းကိုရလိုက်တယ်။ယန္နာဖြစ်တဲ့ပုံကိုယ်တွေကရလိုက်တယ်။အသီးသီးဖြစ်ကြတာပေါ့နော်။စာတတ်တဲ့ပုံကိုယ်တွေလည်းရလိုက်တယ်။ဓမ္မဂတိကတွေရလိုက်တယ်။ဝိနည်းဆောင်တဲ့ပုံကိုယ်တွေရလိုက်တယ်။အဲ့ဒီလိုမျိုးရောက်တော့မြတ်စွာဘုရားကအကုန်တစ်ခုမှလက်မခံဘူးတဲ့။နော်ဒီသာသနာတော်မှာနေရာဦးရေဦးဆွမ်းဦးကိုနော်တိတ်ခါကျင့်စဉ်ဝါအကြီးဆုံးဒီသာသနာဘုံကိုအစောဆုံးဝင်ရောက်လာတဲ့ပုံကိုယ်တွေကရလိုက်တယ်။ဟိုရှင်းအောင်ပြောရရင်ဝါကြီးတဲ့ပုံကိုနော်ယဟန်ဘဝကိုအရင်ခံယူထားတဲ့ပုံကိုတမဟုတ်ဦးစီဘုံတို့ယဟန်ခံပြီဆိုလို့ရှိရင်ဘယ်အချိန်မှာယဟန်ဖြစ်တယ်လဲဆိုတော့နော်အချိန်ကိုတိတိကျကျမှတ်ရတယ်နော်ယဟန်ချင်းချင်းတွေ့လို့ရှိရင်ဘယ်သူကကြီးတယ်လဲဆိုတာတတ်ထားတဲ့ပညာကိုကြည့်ပြီးတော့လည်းပဲအကြီးအသေးဆုံးဖြတ်တာမဟုတ်ဘူးမွေးဖွားလာခဲ့တဲ့နော်စောစောမွေးခဲ့လို့အသက်ကြီးလာလို့အသက်ကိုကြည့်ပြီးတော့ဆုံးဖြတ်တာလည်းမဟုတ်ဘူးသူရှာခဲ့တဲ့ပိုင်ဆိုင်ခဲ့တဲ့ဥစ္စာပစ္စည်းဆုံးဖြတ်တာလည်းမဟုတ်ဘူးဟုတ်လားဘာကိုကြည့်ပြီးတော့ဆုံးဖြတ်တာတော့ဝါကိုကြည့်ပြီးတော့ဆုံးဖြတ်တာအဲ့ဒီနေရာမှာဘုန်းတော်စဉ်းစားတဲ့အကောင်းတာကအရိယာဖြစ်တယ်ဆိုတာကိုတောင်ကြည့်ပြီးတော့မဆုံးဖြတ်ဘူးနော်ယဟန်ဆိုလို့ရှိရင်အရိယာဖြစ်တဲ့ပုဂ္ဂိုလ်ကငဲနေမှာဝါငဲနေမှာပုထုဇဉ်ယဟန်ကကြည့်နေမှာဆိုရင်အရိယာဖြစ်တဲ့ယဟန်ကပုထုဇဉ်ဖြစ်တဲ့ယဟန်ကြီးကိုယူသေးရမယ်အဲ့ဒီလိုမျိုးဆုံးဖြတ်တာပေါ့နော်အဲ့လိုမျိုးမြတ်စွာဘုရားအမိန့်ရှိပြီးတော့ရှင်သာရိပုတ္တရာရဲ့အဖြစ်အပျက်လေးကိုပြောပြတယ်။အဲ့လိုပြောပြပြီးတော့သင်တို့ဟာကိုယ့်ထက်အသက်အားဖြင့်ဂုဏ်အားဖြင့်ကြီးတဲ့ပုဂ္ဂိုလ်တွေကိုယုံကြည်မှုလေးစားမှုမရှိကြတာကဲ့ရဲ့ရှုံချပွဲဖြစ်တယ်လို့အမိန့်ရှိပြီးတော့ဟိုရှေတုန်းကတလိဆန်နေပင်ဖြစ်တော်လဲပဲအချင်းချင်းယုံကြည်မှုလေးစားမှုရှိခဲ့ကြဘူးတယ်ဆိုမြတ်စွာဘုရားအဲ့ဒီမှာတိဋ္ဌိရဇတ်ဆိုတာဟောတယ်။တိဋ္ဌိရဆိုတာကခါငှက်ကိုပြောတာခါဘုံဘုံတို့ငယ်ငယ်တုန်းကမူလာတန်းမှာ၃တန်းလား၄တန်းလားမှတ်မိတော့ပါဘူးเนาะဆင်ရဲမြောက်ရဲခါရဲမိษွေ၃ခုကြောင်းဆိုပြီးတော့ဟုတ်လားအဲ့ဒီဇက်တော်ကိုမြတ်စွာဘုရားဟောတာဒါလူငယ်လေးတွေနည်းနည်းလေးသိတဲ့နဲ့ထင်လို့ဘုံဘုံအကြံကြီးလေးပြောပြပါเนาะတခုသောဘဝကဖျားလောင်းကခါငှက်ဖြစ်တယ်အဲ့ဒါညောင်မင်းကြီးတပင်ကိုအမိပြုတ်ပြီးတော့နေတယ်။အဲ့ဒီညောင်မင်းကြီးကိုအမိပြုတ်ပြီးတော့နေတာကသူ့တကောင်နဲ့မဟုတ်ဘူး။ဆင်တကောင်ကလည်းပဲအဲ့ဒါညညဆိုအဲ့ဒီညောင်မင်းအောက်လာအိတ်တယ်။ညောင်မင်းကလည်းအကြီးကြီးပေါ့နော်။မြောက်တကောင်ကလည်းအဲ့ဒီညောင်မင်းမှာနေနေတယ်။အဲ့ဒါကြားတဲ့အခါကျတော့သူတို့တငယ်ချင်းဖြစ်ကြတယ်ပေါ့မိတ်ဆွေဖြစ်ကြတယ်ပေါ့။ဘယ်လိုပဲသူတို့နေနေကြရင်းနဲ့နောက်တော့ဘုရားလောင်းကပြောတယ်တဲ့။တို့ကအချင်းချင်းယုံကြည်မှုလေးစားမှုမရှိဘဲနဲ့တော့ဒီလိုနေရတာတကယ်တမ်းကမသင့်တော်ဘူး။တယောက်နဲ့တယောက်ဘယ်သူဟာအကြီးဘယ်သူဟာအငယ်ဘယ်သူဟာပိုပြီးတော့ဘယ်သူကိုလေးစားသင့်တယ်ဆိုတဲ့ဥစ္စာကတော့ရှိသင့်တယ်အဲ့ဒါလို့ဆိုလို့ရှိရင်ဘာကိုအကြောင်းပြုပြီးတော့တို့ဟာတယောက်ကိုတယောက်ယူသေးတဲ့သဘောကိုယ့်ထက်အကြီးအကဲထားမှာတော့ဆိုတော့အသက်ကိုအကြောင်းပြုပြီးတော့တို့တယောက်ကိုတယောက်ယူသေးမှုပြုမယ်ဘယ်သူအသက်ကြီးတယ်လဲဒါဘယ်သူအသက်ကြီးတယ်လဲဆိုတော့သူတို့အသက်လဲသူတို့ဟာတကယ်တမ်းကမသိဘူးမသိတဲ့အခါကျတော့တို့ဒီအမိပြုတ်ပြီးတော့နေတဲ့ညောင်မင်းကြီးကိုပဲအခြေခံပြီးတော့တို့သုံးကောင်မှာဘဇူအသက်ကြီးဆုံးလဲလို့တို့စဉ်းစားကြည့်မယ်ပေါ့နော်အဲ့လိုဆိုရင်ဆင်ကြီးကိုမေးတယ်မင်းဒီပင်ကြီးကိုဘယ်တော့မှစာမင်းမှတ်မိတော့အဲ့လိုဆင်ကပြောတယ်တဲ့ဒီပင်လေးတုန်းကငါကာယခွတ်ခွတ်ပြီးတော့သွားနေတာဒီညောင်မင်းလေးကိုအဲ့ဒါငါတော်တော်ကြီးလာတော့ဒီညောင်မင်းကငါရဲ့ချက်ကလေးကိုတောင်လာထိနေတာနည်းနည်းလေးကြီးနေပြီပေါ့နော်အဲ့လိုပြောတော့မြောက်ကဘာပြောလဲဆိုတော့ဟာအဲ့လိုဆိုရင်ငါမင်းနဲ့ကြီးရဲ့တဲ့ဘုန်းဆောင်ငါဒီအပင်ကိုမော့ပြီးတော့တောင်ကြိုက်တာမဟုတ်ငုံပြီးတော့ကြိုက်တာတဲ့အညောင်းထွက်ခါသာလေးတေးသေးလေးပေါ့နော်အဲ့ဒီအညောင်းလေးကိုငါကြိုက်စားဘူးတော့ငါမှတ်မိတယ်အဲ့လိုပြောတဲ့အခါကျတော့ဘုရားလုံးကအဲ့လိုဆိုရင်မင်းတို့နှစ်ကောင်နဲ့ငါအဘိုးကြီးတယ်တဲ့ဘာဖြစ်လို့ဆိုတော့ငါငှဲ့ရလို့ဖြစ်လာတဲ့အခါဒီညောင်းမင်းကရှိကူမရှိသေးဘူးတဲ့ဒီနားမှာညောင်းမင်းကိုမရှိသေးဘူးတဲ့အဲ့တော့ဒီညောင်မင်းကဒီပြင်တနေရညောင်မင်းအကြီးရှိတယ်အဲ့ဒီအပင်ကနေပြီးတော့ငှက်တွေကညောင်သေးတွေစလာပြီးတော့ညောင်သေးကိုဒီနေရာမှာမစင်စွန့်လို့ညောင်မင်းရဲ့လို့ဖြစ်လာတာတဲ့ဒီနားမှာညောင်မင်းမရှိခင်ကစငါဖြစ်နေတာလေဒီညောင်မင်းရဲ့တမိုင်းကိုသူကပို့ပြီးတော့တည်နေတယ်ပေါ့နော်အဲ့ဒါကိုကြည့်လိုက်တဲ့အခါကျတော့ခါကအကြီးဆုံးဖြစ်တော့အဲ့ဒီခါရဲ့စကားကိုပဲနားထောင်ပြီးတော့ဟုတ်လားခါကိုပဲအယူသေးပြုတ်ပြီးတော့အကြီးအမှုထားပြီးတော့သူတို့နေကြတယ်ပေါ့တော့ဒါကတော်တော်တော့စဉ်းစားစရာကောင်းတဲ့ကိစ္စလို့ဘုံဘုံကထင်တယ်။ဟုတ်လား။ကိုယ့်ရဲ့ဘဝမှာကိုယ့်ထက်တော်တယ်ကိုယ့်ထက်သိတယ်ကိုယ့်ထက်ကောင်းတယ်လို့အလေးကထူးထားစရာပုံကိုမရှိဘဲနဲ့နေရတာတကယ်တမ်းကတော့အနှစ်သာရစိတ်သုံးတယ်လို့ဘုံဘုံကတော့ထင်တယ်။
ဟုတ်လားစဉ်းစားကြည့်လူတွေကမမနာတွေနဲ့ငါကိုယ်အထက်ဆိုဘာမှမထားကျင်တာတွေကအခြေခံတွေကရှိတတ်တာအိုးတကယ်တမ်းကကိုယ်ထက်တီးတယ်ကိုယ်ထက်တော်တယ်ကိုယ်ထက်ကောင်းတယ်ဆိုတဲ့ပုံကောင်မြန်တွေ့ရမယ်ဆိုရင်ဒါယူသေးတဲ့စိတ်နဲ့အော်ဒါငါ့ရဲ့ငါထက်တော်တဲ့လူပဲဆိုတဲ့အကြီးအမှုအကြီးအကဲအလေးကလေးထားပြီးတော့နေသင့်တဲ့လူတယောက်ကတော့အနည်းဆုံးရှိသင့်တယ်ပေါ့နော်ဒီမှာတော့ဘုံ
တာကိုလွတ်လွတ်နဲ့မသိနိုင်ဘူးလားသိနိုင်တယ်ဆိုတော့ပြောလိုက်ပြီလေဘယ်နှမျိုးပြောခဲ့တော့ကိုမျိုး10မျိုးတောင်ပြောတယ်နော်အချင်းချင်းကိုလည်းယူသေးရမယ်ဆိုပြီးတော့ဟုတ်လားဘုရားဝေဒနာတွေထဲမှာအင်္ဂုတ္ထပါဠိတော်ကိုထောက်ထားပြုမယ်ဆိုရင်တော့ကိုမျိုးတွေ့ရတယ်ပေါ့ဟုတ်လားအဲ့တော့ပြောရင်တာကမြတ်စွာဘုရားယူသေးတဲ့အရာရဲ့ပုံမှာယူသေးတဲ့စိတ်နဲ့နော်ဂရုကာရဝထားပြီးတော့နေရမယ်ဆိုတာဘယ်လောက်လိုလားတော့မူတယ်လေဆိုတာကိုနော်ဒီဇက်တော်လေးကိုဟောပြတာကိုကြည်ချင်းအပြင်သိနိုင်မို့လားသိနိုင်တယ်အဲ့ဒါအဲ့ဒီဇက်တော်ရဲ့အဆုံးမှာနော်ဂါထာလေးတစ်ပုဒ်မြတ်စွာဘုရားဟောတာရှိတယ်ရေဝရာမပ္ပစာရေဝရာမစာယံမပ္ပစာယံတိနရဓမ္မတကောဟိတာဒိဋ္ဌိဝဓမ္မေပါတန္တာတံပရာယေစသုကတိနဲ့ဒီကတာလေးလည်းကောင်းเนาะရေဝရာမပ္ပစာယံတိနရဓမ္မတကောဟိတာเนาะနရဓမ္မတကောဟိတာတဘာဝတရားတွေရဲ့ပုံမှာလိမ္မာကျွမ်းကျင်တဲ့ပုဂ္ဂိုလ်ပို့ပြီးတော့ချဲ့ပြောတော့သူတော်ကောင်းတရားရဲ့ပုံမှာလိမ္မာကျွမ်းကျင်တဲ့ပုဂ္ဂိုလ်လိမ္မာကျွမ်းကျင်တဲ့လူတွေပေါ့เนาะနရဆိုတာလူပေါ့ဟုတ်လားဓမ္မတကောဝိတာနရဓမ္မတကောဝိတာတရားကိုလိမ္မာကျွမ်းကျင်တဲ့ပုဂ္ဂိုလ်တဘာဝတရားကိုလိမ္မာကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေဟာရေဝဒမပ္ပစာယံတိတဲ့နော်ဂုံအဖြစ်တရားအဖြစ်ကြီးတဲ့ပုဂ္ဂိုလ်တွေကိုယူသေးတဲ့စိတ်နဲ့မျက်မျက်နှုံနှုံတံပိုးထားနိုင်ကြတယ်ပေါ့နော်အဲ့လို့ဆိုရင်အဲ့ဒီပုဂ္ဂိုလ်တွေဟာဒိဋ္ဌိဝဓမ္မေပါတန်တာမသေးခင်ဒီပစ္စခမျက်မှောက်ဘဝမှာကိုပဲအချီးမွမ်းခံတိုက်တယ်တဲ့တံပရာယေစသုကတိသိရင်လည်းပဲကောင်းတဲ့ဘဝကိုရောက်နိုင်နေတဲ့ဟောတမျိုးတွေ့ပြန်တယ်နော်ဒါလေးလည်းမှတ်သားရမယ်ဟုတ်လားဒါကြောင့်သူတော်ကောင်းတရားကိုကျွမ်းကျင်လိမ္မာတဲ့ပုဂ္ဂိုလ်တွေဟာအတ္တအဖြစ်ဂုံအဖြစ်ကြီးတဲ့ပုဂ္ဂိုလ်တွေကိုယူသေးတမှုလေးစားတမှုနဲ့ဂါရဝတရားရှေ့ထားနိုင်ကြတယ်ဒီပုဂ္ဂိုလ်တွေဟာမသေးခင်မှာလည်းချီးမွမ်းတတ်တဲ့သိရင်လည်းကောင်းတဲ့ဘဝကိုရောက်နိုင်နေလို့အဲ့လိုမျိုးဆိုပါဗျာဟောအဲ့လိုဆိုရင်ဘုံဘုံတို့ရှေ့ဆက်ပြီးတော့စဉ်းစားကြရလေးပြောခြင်းတယ်ပေါ့နော်ဆောတော်တော်ကဂါရဝတရားထားရမယ်တရား၁၀ပါးထဲမှာနော်ဖေယားတရားတန်ခါဟုတ်လားအချင်းချင်းဆိုတာတွေလည်းပါတယ်ခွဲလိုက်လို့ရှိရင်ပုဂ္ဂလနဲ့ဓမ္မလို့နှစ်မျိုးလည်းပဲထွက်လာနိုင်တယ်လို့မဆိုနိုင်ဘူးလားဆိုနိုင်နော်ဟိုအကျဉ်းမင်းပြောမယ်ဆိုရင်အသက်ကိုထက်ကြီးတာရယ်ဂုံကိုထက်ကြီးတာရယ်လို့ဒီလိုလည်းပဲထွက်လာတာလည်းရှိတယ်ပေါ့ကိုထက်ပိုးပြီးတော့တရားသိတယ်ဟုတ်ဒီလိုလည်းပဲဘုံဘုံတို့စဉ်းစားလို့ရတယ်ပေါ့အဲ့ဒါလို့ဆိုလို့ရှိရင်ဘယ်ရာကနော်ပိုးပြီးတော့အလေးကရုပြုတ်လိုက်တယ်လေအလေးကရုကတော့အကုန်လုံးပြုတ်လိုက်တာကြီးပဲသို့တော်လည်းပဲဘေရာကပို့ပြီးတော့ပြုတ်လိုက်တယ်ဆိုတာလေးကိုစဉ်းစားပုံပုံစဉ်းစားမိတာလေးကိုပြောချင်တာအဖြေကဘာထွက်လာတော့ဆိုတော့ဓမ္မဆိုတဲ့သူတော်ကောင်းတရားဟာအလေးမြတ်အပြုတ်တိုက်ဆုံးတရားပဲသဘောပေါက်လားဘုံဘုံတို့ပူဇာစပူဇာနေရနံနော်မင်္ဂလာတရားအပိုင်း၃ထဲမှာဂါရဝသုတ်တန်ဆိုပြီးတော့သုတ်တန်လေးပြောခဲ့တာပြန်ပြီးတော့နားထောင်ကြည့်ရင်မမှီနိုင်တယ်ပေါ့အဲ့ဒါကဒီမှာလည်းပဲသူကပြောလိုက်တာပဲမြတ်စွာဘုရားဖျားဖြစ်ပြီးပြီးချင်းငါဘယ်ရာကိုဘသူ့ကိုနော်အလေးကရုထားပြီးတော့နေရပါမလို့လို့စဉ်းစားတာမှတ်မိမလားမသိဘူးနော်အဲ့ဒါဘာလို့တွေ့တော့သူတော်ကောင်းတရားကိုပဲတွေ့တာဖျားတဲ့သီလသမာဓိပညာအပြင်ကြီးမြတ်တဲ့ပုဂ္ဂိုလ်ဆိုတာပြမလောကနတ်လောကလူလောကဘယ်လောကမှာမှမရှိဘူးအဲ့ဒါမြတ်စွာဘုရားငါသိထားတဲ့တရားကိုပဲငါအလေးကရုပြုပြီးတော့နေတော့မေးလို့ဒီလိုစဉ်းစားတာနော်ဒီကာရဝသုတ်တံအဲ့ဒါကိုသဟံပတိပြမကြီးကလာပြီးတော့ထောက်ခံတဲ့အနေနဲ့မြတ်စွာဘုရားကိုလာလျှောက်တာအဲ့ဒီကာထာတွေတော့အမတို့ကြက်ထားတာရှိရဲ့လေဟုတ်လားအဲ့ဒါကာရဝသုတ်ပေါ့နော်အဲ့ဒါကိုကြည့်လို့ရှိရင်လည်းပဲဓမ္မသည်အလေးကရုအပြုတ်တိုက်ဆုံးသောအရာဆိုတာမထင်ရှားဘူးလားထင်ရှားတယ်နော်ဘုရားရှင်ကိုတော်မြတ်ကြီးကိုတိုင်ဘာကိုအလေးပြုလဲလို့မင်းသူတော်ကောင်းတရားကိုအလေးပြုနော်အခါတစ်ပါးမှာနန္ဒဆိုတဲ့ယဟန်မြတ်စွာဘုရားညီတော်ပေါ့နော်တရားဟောတာဘလောက်ကြာဟောဆိုညာလုံးပေါက်ဟောတယ်တဲ့တမယုံထဲမှာလက်ပြီးပြီးလင်းပြီးဆိုတော့မှသူပြင်မောထသွားတော့ခါကျတော့မြတ်စွာဘုရားအဲ့ဒီအကြောင်းရဲ့ပေစင်းညာလန်းလေးရတယ်မြတ်စွာဘုရားကြွားတော့မြင်ရတယ်မြတ်စွာဘုရားလည်းတညာလုံးတရားနာနေတယ်တဲ့အဲ့ဒါရှင်နန္ဒကဘုရားတရားနာနေတယ်လို့မသိဘူး
ဒီတော့ဆိုရင်သူအလောက်ကြာကြီးဟောမှာမဟုတ်ဘူးပေါ့နော်ဒါပစီဘုံဘုံတို့ဘာကိုတွေးရလဲဆိုတော့မြတ်စွာဘုရားတရားကိုဘလောက်အလေးကရုပြုတ်တယ်လဲဆိုတာကိုတွေးရတယ်ပေါ့နောက်တစ်ချက်ဘုံဘုံတို့စဉ်းစားကြရလေးတွေပေါ့ဘာပြောရင်တော့ဆိုတော့ဘုံဘုံတို့မြတ်စွာဘုရားဝိရဇာပုံနာကြီးနဲ့တွေးရတဲ့အကြောင်းဝိရဇာပုံနာကြီးနဲ့တွေးလို့နှကြုံရတဲ့အခြေအနေတွေပို့တာပါတာဝင်တွေတော်တော်များများကြားဘူးရတယ
ာဝိစာလည်းဖြစ်နေလို့ငါပေးကြုံနေတာလေအဲ့ဒါကြီးကြောက်တယ်မဟုတ်လားအဲ့ဒီဝိစာပုံနာကြီးမြတ်စွာဘုရားနဲ့တွေ့တော့မြတ်စွာဘုရားဘလို့ကြီးညိုသွားလဲဆိုတာလေးရှိတယ်အဲ့ဒါသူကဘုရားနဲ့တွေ့ချင်းကြီးညိုတာတော့မဟုတ်တော့မြတ်စွာဘုရားကိုသူကအပြစ်တွေမျိုးစုံတင်ပြီးတော့မှနောက်ဆုံးကြမှာသူကကြီးညိုတာအဲ့ဒီမှာသူကမြတ်စွာဘုရားနဲ့တွေ့ချင်းဘာလျှောက်တော့မြတ်စွာဘုရားကိုရှင်ဂေါတမတဲ့သင်ဟာကြောက်ကြရတဲ့အတိုင်းမှန်းနေတာပဲတဲ့ပါမန္နာတော့ယဟန်ဂေါတမဟာကိုယ့်ထက်အသက်အပြင်ကြီးတဲ့ပုံကိုယ်တွေကိုယိုသေးရမှမသိလေးစားမှမသိအလေးကလေးထားမှမသိအဲ့ဒါလိုကြားဘူးတာဟုတ်တယ်တဲ့အခုကျုပ်ကတင့်ထက်ကြီးတယ်ပေါ့အဲ့ဒါကိုသင်ဟာကျုပ်ကိုနော်အယိုယိုယိုသေးသေးဆက်ဆံကောင်းမှမသိဘူးပေါ့နော်အဲ့တော့မြတ်စွာဘုရားကငါယိုယိုသေးသေးဆက်ဆံရမယ်လို့ဒီလောကမှာမရှိဘူးတကယ်လို့ငါခရီးဥကြုံမြန်ပြုတ်မယ်ဆိုရင်အဲ့ဒီလူရဲ့ခေါင်းဟာခုနှစ်စိတ်တောင်ကွဲသွားလေရည်ဥကောင်းဟာပြက်ကျွေသွားလေပြက်ကျွေသွားတော့သွားလေရည်အဲ့တိုင်တော့မြတ်စွာဘုရားဟောအဲ့စွာဘုရားရဲ့ဂုံကကြီးလွန်းလို့ပေါ့နော်အဲ့ဒီမှာမြတ်စွာဘုရားကဂျားတဲ့ကိုရှောက်တဲ့စကားတွေဘုံဘုံမပြောတော့ပါဘူးဘာလေးပြောပြတော့ဥမာဘာလေးပြောပြတော့ဆိုတော့ပုံနာတဲ့ကျက်မတွေကကျက်ဥတွေဥထားတယ်နော်ကျက်ဥတွေအများကြီးဥထားတယ်နောက်ဆုံးကျက်ဥတွေပေါ်မှာဒီအကောင်လေးတွေပေါက်လာဖို့အတွက်ကျက်မကြီးကဝတ်မယ်ပေါ့နော်ဝတ်လို့ရှိရင်အပေါ်ဆုံးအဝိခံရတဲ့အကောင်ဥဟာအရင်ပေါက်လာတကယ်တမ်းစဉ်းစားကြည့်ရင်အဲ့ဒီဥဟာနောက်ဆုံးမှကျက်မရဲ့ဝမ်းကထွက်လာတာအရင်ဥတဲ့ဥတွေရဲ့အောက်ထဲမှာဟုတ်တယ်မဟုတ်လားအဲ့တော့အရင်ဥတဲ့ကျက်ကိုအရင်ဥတဲ့ဥတွေကကျက်ကိုပဲကြီးတယ်လို့ပြောမလားအရင်ဒီဥတွေကနေအရင်ဖောက်ထွက်လာတဲ့ကျက်ကိုပဲကြီးတယ်လို့ပြောမလားပါနော်ဒီပြဿနာလေးကိုစဉ်းစားကြည့်ဟုတ်လားနောက်မှကျက်မရဲ့ဝမ်းထဲကထွက်လာပြီမယ်လို့ကျက်မရဲ့ဝတ်ပင်မှုကြောင့်ကျက်ဥတွေကအရင်ထွက်လာတဲ့အကောင်ကတကယ်တမ်းကကြီးရဲ့ဟုတ်လားဒီဥမာလေးကတော်တော်လေးစဉ်းစားရကောင်းတယ်ပေါ့နော်ကျက်မရဲ့ဝမ်းထဲကတော့နောက်အောက်ထဲကျနေတဲ့ဥတွေကအရင်ထွက်တာပေါ့ဒါပေမဲ့လို့ကျက်ဥတွေကထွက်လာတာကကြတော့အပေါ်ကျက်ဥကအရင်ထွက်လာတာသူကအရင်အငွေဓာတ်တွေအပူဓာတ်တွေအနှွေဓာတ်တွေရအောင်ဟုတ်လားအဲ့တော့မြတ်စွာဘုရားအဲ့လိုပဲတဲ့ဒီအဝိဇ္ဇာဆိုတဲ့မသိမှုဥက္ကုဏ်တွေကငါအရင်ဥဆုံးဖောက်ထွက်လာတာဒါကြောင့်မို့လို့လောကမှာငါအကြီးဆုံးငါအမျက်ဆုံးလို့အဲ့လိုမြတ်စွာဘုရားတော့တိဟနာရသဘောမျိုး ਨੇ ကျူးရင်ခဲ့တာတွေရှိအဲ့ဒါကိုကြည့်မယ်ဆိုလို့ရှိရင်တော့ကြီးတယ်ငယ်တယ်ဆိုတာဘာလဲအရင်မွေးတာနောက်မွေးတာပေါ်မှာအတိတ်ကမူမတည်ဘူးပေါ့နော်အရင်မွေးပြီးဘာမသိဘူးဆိုရင်ဒါလူငယ်စင်းရင်းနဲ့ပဲထည့်ရမယ်သဘောဟုတ်လားနောင်မွေးပြီးတော့အသိရှိတယ်ဆိုရင်ဒါလူကြီးစင်းနဲ့ထည့်ရမယ်သဘောပေါ့နော်ဒါလူကြီးလူငယ်ကိုသူကအဲ့လိုပြောကြတာလည်းရှိတယ်နောက်ရှင်မကိစီပြောတာလေးတခုလည်းဘုံဘုံကမှတ်ရတယ်သူကတော့ကာမဂုဏ်ခံစားနေတဲ့လူဟာသူ့သူအသက်ဘလောက်ကြီးကြီးသူကလူငယ်ပဲတဲ့ကာမဂုဏ်မခံစားတော့ဘူးဟိဆိုရင်သူ့သူအသက်ဘလောက်ငယ်ငယ်သူကလူကြီးပဲလို့အဲ့ဒီရှုတော့ကလည်းကြည့်ပြီးတော့ပြောတာလည်းမှတ်သားမိဘူးတယ်ပေါ့နော်ဒါကာမဂုဏ်မခံစားတော့ဘူးဆိုတာကာမဂုဏ်ရဲ့အပြစ်ကိုမြင်ပြီးတော့ဒါမှစွန့်လွတ်နိုင်တဲ့ဉာဏ်ရှိလို့ပြောရရင်အတိကြီးလို့မို့ကာမဂုဏ်ကိုမခံစားတာပေါ့နော်မတန်ဘူးဆိုပြီးတော့မခံစားတဲ့သဘောလိုလည်းပဲယူရှင်းရှင်းသားလည်းနိုင်တယ်ပေါ့ဟုတ်လားအဲ့တော့ဒီနေရာမှာဘုန်းဘုန်းတို့ပြောချင်တာကတော့တရားကိုသိတဲ့ပုဂ္ဂိုလ်ဟာကြီးမြတ်တယ်ဆိုတဲ့ဥစ္စာလေးကိုစဉ်းစားသိချင်တာပေါ့နော်ဒါကဘုန်းဘုန်းတို့စဉ်းစားစရာလေးတွေဆိုတာအဲ့ဒါကိုပြောတာဟုတ်လားဝိဉ္ဇာပုံနာကိုမြတ်စွာဘုရားပေးခဲ့တဲ့ကြက်ဥပမာပေါ့ဟုတ်လားနော်အမိဝန်ကောင်းကထွက်တဲ့အရင်ထွက်လာတဲ့ဥရေကကောင်းကကြီးသလားဒါမှမဟုတ်ဥရေကနေအရင်ထွက်လာတဲ့အကောင်ကကြီးသလားဆိုတဲ့ဥမာလေးကစဉ်းစားတယ်ဟာအလွန်ကောင်းတယ်ပေါ့ဟုတ်လားဒါကြောင့်မို့လို့ကိုကကြီးမြတ်တဲ့ပုဂ္ဂိုလ်ဖြစ်ရှင်တယ်ဆိုလို့ရှိရင်ကိုယ့်ရဲ့မတိမှုတွေကနေကိုကထွက်နိုင်အောင်ဖောက်နိုင်အောင်ကြိုးစားရမယ်ပေါ့ကိုယ့်ရဲ့အသိဉာဏ်ကြီးလေးလေးကိုကကြီးမြတ်တဲ့ပုဂ္ဂိုလ်ဖြစ်လေလေးဆိုတာလေးကိုစဉ်းစားမိသိခြင်းတာပါဟုတ်လားအဲဒါကဘုန်းဘုန်းတို့စဉ်းစားတဲ့အရာလေးပြောတာ။နောက်ဏီကုံးကျုပ်ပါပြောခြင်းတော့ဆိုတော့
ဘုန်းဘုန်းတို့ဒီကာရဝဆိုတာလေး ਨੇ ပတ်သက်ပြီးတော့အင်္ဂုတ္တပါဠိတော်စတုကနိပါတ်ထဲမှာကောဓဂရုသုတ်တံဆိုတာရှိတယ်ဟုတ်လားအဲ့ဒီကောဓဂရုသုတ်တံမှာသုတ်တံမှာနှစ်ပုတ်တောင်မြတ်စွာဘုရားဟောတာဘာပြောတော့ဆိုတော့သူတော်ကောင်းတရားရဲ့သူယုတ်မာတရားရဲ့လို့တရားနှမျိုးရှိတယ်တဲ့ဟုတ်လားသူတော်ကောင်းတရားရဲ့သူယုတ်မာတရားရဲ့အတ္တဓမ္မတတ္တမဆိုရယ်အတုံနှုံလေးနဲ့တုံနှုံပြီးတော့ဟောအဲ့ဒီမှာသူတော်ကောင်းတရားဆိုတာဘာတုံးသူယုတ်မာတရားဆိုတာဘာတုံးလဲလောကမှာတချို့လူတွေဟာအမြဲထွက်เสียကြုံလာလို့ရှိရင်အမြဲဖဲထွက်ပြစ်လိုက်တယ်သူတော်ကောင်းတရားကိုဂရုမစိုက်တရားတွေတာတာထားလိုက်သံငါစိတ်တို့ဖို့အရေးကြီးတယ်ကိုစိတ်တို့เสียဘောပဲမကျင်တဲ့ချက်ကြီးကိုပဲရှေ့တန်းတင်ထားတာပေါ့ဒါကိုကောဓဂရုလို့ခေါ်တယ်သူတော်ကောင်းတရားမသိဘူးမဟုတ်ဘူးသိတယ်ဒါတိတာတာထားလိုက်သံငါ့ကိုဒီအချိန်မှာတရားစကားတွေလာမပြောနဲ့ငါစိတ်တို့နေတာဒါမျိုးကိုပြောတာနော်ဒါလူငယ်တွေနားလည်အောင်ဘုန်းဘုရားပြောတာကောဓဂရုဆိုတာဟုတ်လားနောက်မက္ခဂရုတဲ့ဟောမက္ခဆိုတာသူ့ရဲ့ဂုံကျေးဇူးကိုဖျက်ဆီးတာသူများတော်တာတည်တာကောင်းတာတွေကိုအတိအမှန်မပြုတ်နိုင်ဘူးဘလို့ပါကွာသူများရဲ့ဂုံကိုဖျက်လို့ဖျက်ဆီးလို့တာသူများရဲ့ဂုံကိုအတိအမှန်မပြုတ်နိုင်ဘူးသူများတော်ကြောင်ကောင်းကြောင်မပြောနိုင်ဘူးဟုတ်လားတနည်းအားဖြင့်မက္ခဆိုတာကျေးဇူးကမ်းတာကိုယ်ပေါ်မှာကောင်းထားတာရှိတယ်အဲ့ဒီကောင်းထားတာကိုအတိမတ်မပြုတ်နိုင်ဘူးဒါလည်းမခပဲမခရဲ့အဓိပ္ပာယ်လေးကိုကြည်ကြည်ပြင်းပြနားလည်မယ်နော်သူများရဲ့ဂုံသူများရဲ့ကျေးဇူးသူများတော်ကြောင်ကောင်းကြောင်အတိမတ်မပြုတ်နိုင်ဘူးဒါလည်းမခကိုယ်ပေါ်ကောင်းထားတာကိုယ်ပေါ်တော်ထားတာကိုယ်ပေါ်ဟုတ်ထားတာဒါတွေကိုလည်းအတိမတ်မပြုတ်နိုင်ဘူးဒါလည်းဘာလို့မခပဲအဲ့လိုကျေးဇူးကမ်းခြင်းဂုံကျေးဇူးချစ်ဖြတ်ခြင်းကိုပဲအလေးကရုထားတယ်သူတော်ကောင်းတရားကိုအလေးကရုမထားဘူးဒါဝမက္ခဂရုလို့ခေါ်တယ်တချို့လူတွေမှာဒီသဘာဝတွေမရှိဘူးလားရှိရဲ့နော်ကောဓဂရုမက္ခဂရုတဲ့ဟောသူအလေးကရုထားတာကြီးတွေဟာစိတ်ပြည့်စရာကြီးတွေပေါ့နော်နောက်ထပ်ပါသူအလေးကရုထားတော့ဆိုတော့လာဘဂရုတဲ့လက်လာဘရဖို့ပဲလွယ်လွယ်ပြောရရင်ပတ်စံရဖို့ပဲပတ်စံရဖို့ပဲကြည်တယ်နောက်သူတော်ကောင်းတရားနဲ့ပတ်စံနဲ့ရှင်လာမင်းသူတော်ကောင်းတရားတတာထားလိုက်မင်းသူတော်ကောင်းတရားထမင်းကြွေးမှာမဟုတ်ဘူးဟုတ်လားသူဘာပဲရခြင်းနေတော့ပိုက်ဆံပဲရခြင်းနေတယ်နော်ယဟန်ရရဲ့အသုံးနှုံးနဲ့ပြောရရင်လက်လာဘပဲရခြင်းနေတယ်ပေါ့ဟုတ်လားသူတော်ကောင်းတရားနဲ့လက်လာဘထိတ်တိုက်တွေ့ပြီဆိုရင် तू ဘာပဲရွေးလိုက်တော့လက်လာဘပဲရွေးလိုက်တယ်ဘာလို့ပဲအရေးကြီးတယ်လို့ထင်လဲလက်လာဘကိုပဲအရေးကြီးတယ်လို့ထင်တယ်ဒီလိုလေးပြောရင်ဘုံဘောဟုတ်လားဂရုဆိုတာအရေးကြီးတယ်ထင်နေတာပေါ့ဟုတ်လားပြီးတော့သက္ကာရဂရုတဲ့ပူဇော်မှုမျက်နှာမှုကိုယ်ကိုယ်ရိုသေမှုလေးစားမှုဒါကိုပဲအလေးကရုထားနော်လာဘသက္ကာရတိလောကလို့အတွဲစကလုံးလေးသုံးလုံးတွဲပြီးတော့မြတ်စွာဘုရားဟောတာရှိရဲ့လေဒီမှာတော့လာဘတက္ကာရလာဘဆိုတာလက်လာဘတက္ကာရဆိုတာမျက်နှာမှုပူဇော်မှုယိုသေးမှုကိုလေးလေးစားစားတံပိုးထားပြီးတော့လူတွေကဆက်ဆံကြတဲ့အနေအထားလေးကိုတက္ကာရလို့ပြောတာတိလောကဆိုတာကြတော့သူကသူတို့ထက်ပိုးပြီးတော့လူတွေကဆာလောင်မှုသိသေးတယ်ရကျင်သေးတယ်တိလောကဆိုတာဘာလို့နာမည်ကြီးတာကိုအကြောင်းလူသိများတာဟုတ်လားအဲ့ဒါကိုရကျင်တယ်နော်ပုထုဇဉ်တွေဆိုတာဟုတ်လားအဲအခုဒီမှာမြတ်စွာဘုရားတက္ကာရဂရုတဲ့ကိုကိုယုတည်မှုလေးစားမှုမျက်နှာမှုဓာတွေကိုလူတွေကကိုကိုပေးတာကိုအလွန်ရခြင်းသူတော်ကောင်းတရားကိုရခြင်းတာမဟုတ်တက္ကာရကိုရခြင်းသူတော်ကောင်းတရားကိုယေကြည်တယ်လို့မထင်ဘူးတက္ကာရကိုယေကြည်တယ်လို့ထင်တာဟုတ်လားအဲ့ဒီတရား၄မျိုးဟာအဲ့ဒါသူယုံမှတရားပဲအေးတဲ့နော်စိတ်တို့ဖို့ပဲယေကြည်တယ်ကွာမကျင်တဲ့ချက်တွေကိုပဲရှည်တန်းတင်ပဲဟောပို့ပြီးတော့နားလည်အောင်ပြောရရင်ဘာရှည်တန်းတင်တာရောမကျင်တဲ့ချက်ကိုရှည်တန်းတင်တာနော်ပေါ်လေဒီစိစားလေဒီစိဒါပဲတွေးနေတယ်သူတော်ကောင်းတရားမသိလို့တော့မဟုတ်ဘူးသိတယ်ဒါသိတတထားလိုက်အလေးကရုဂယုဆိုင်ဘူးပေါ့နော်အဲ့တရားတွေငါဂယုမဆိုင်ဘူးပေါ့ဟုတ်လားသူဂယုဆိုင်မှာပါတော့အမျက်ထွက်ဖို့ကျေစုကမ်းဖို့သူများရဲ့ဂုံကိုဖျက်ဖို့ဟုတ်လားပြီးတော့ပါတော့ရာဖို့လက်လာပါပြည့်စုံဖို့ဟုတ်လားသူများရဲ့ယူသိမှုလေးစားမှုရဖို့ဒါပဲအလေးကရုထားအဲ့ဒါလို့ဆိုလို့ရှိရင်တဲ့ဘာဖြစ်တော့တဲ့လေယာမြေကောင်းနဲ့တော့တွေ့ပါရဲ့ဒါပေမဲ့မျိုးစေ့ကပုတ်နေတယ်တဲ့ဟောပြီးတော့ဥမာရန်ကောင်းတယ်နော်လေယာမြေကောင်းနဲ့တော့တွေ့ပါမြေကောင်းမြေကတော့ကောင်းတယ်ဟုတ်လားဒါပေမဲ့မျိုးစေ့ကဘာဖြစ်နေတော့ပုတ်နေတယ်တဲ့ကြီးပွားနိုင်မလားပေါက်ရောက်နိုင်မလားကြီးပွားဖို့နေနေတာလားအညောင်းတောင်ထွက်မှာမဟုတ်မျိုးစေ့ကပုတ်နေပြီဆိုမှတော့ဟုတ်လားအဲ့ဒါမြတ်စွာဘုရားပြီးတယ်ဥမာပဲကောဓမက္ခဂရုဘိက္ခုလာဘတ္တကာရကာရဟောသူခိတ္တိပုတိဘီဇံဝါတရမေနဝိရုဟတိတဲ့ကထာလေးနဲ့မြတ်စွာဘုရားဆက်ဟောတာနော်ကောဓမက္ခဂရုဘိက္ခုနော်ဟောဒီလောကကြီးမှာတချို့သောယဟန်တွေဟာကောဓမက္ခဂရု
မြတ်ထွက်ဖို့ပဲရှည်တန်းတင်နေကြတယ်ကျေးဇူးကမ်းဖို့ပဲရှည်တန်းတင်နေကြဂုံဖြတ်ဖို့ပဲရှည်တန်းတင်နေကြအေးလာဘတက္ကာရကာရဝလက်တွေရဖို့အယူသေးခံရဖို့ဒါဟုပဲရှည်တန်းတင်တယ်ဒါဟုပဲဂရုစိုက်နေတယ်ဒါဟုပဲအလေးပြုနေတယ်ဂရုဆိုတာလေးပြုတာပဲဟုတ်လားဒါဟုပဲတန်ဖိုးရှိတယ်လို့ထင်ပြီးတော့ဒါတွေဟုပဲလေးစားနေတာပေါ့ဟုတ်လားဘာလို့တော့မလေးစားဘူးတော့သူတော်ကောင်းတရားဟုတော့မလေးစားဘူးတဲ့အဲ့ဒါလို့ဆိုရင်သူခိတ္တိပူတိပီဇံဝါတယ်မြေကောင်းလေးတော့တွေ့ပါရဲ့ဒါပေမဲ့ပူတိပီဇံဝါရဲ့မျိုးစေးကဘာဖြစ်နေတော့ပုတ်နေတယ်တဲ့မြေကောင်းမော်တော့ကြားရောက်ခွင့်ရပါရဲ့မျိုးစေးကပုတ်နေတော့အညောင်းတောင်မထွက်နိုင်ဘူးเนาะအတီတီဖို့အရွက်ဒီဝေစားဖြစ်ဖို့ဆိုတာဘလို့မှမဖြစ်နိုင်တဲ့ကိစ္စပေါ့เนาะဒါကြောင့်တတ္တမေနဝိရုဟတိတဲ့သူတော်ကောင်းတရားမှာကုသိုလ်တရားတွေမှာအဲ့ဒီပုဂ္ဂိုလ်ဟာဘယ်နည်းနဲ့မှမပေါက်ရောက်မကြီးပွားနိုင်ဘူးလို့မြတ်စွာဘုရားဟောတယ်ဟုတ်လားဒါကြောင့်ဘုံဘုံတို့တွေကတော့သူတော်ကောင်းတရားနဲ့ထိတ်တိုက်တွေ့လာလို့ရှိရင်အမျက်ဖက်ကိုမလိုက်ဖို့ကျေးဇူးဖြတ်တဲ့ဘက်ကိုမလိုက်ဖို့เนาะလာဘတက္ကာရဘက်ကိုမလိုက်ဖို့ကြိုးစားကြရမယ်ပေါ့တကယ်လို့ဘုံဘုံတို့ကအဲ့လိုမဟုတ်ဖ ೇನೆ သူတော်ကောင်းတရားဘက်ကိုเนาะအလေးထားမယ်ဆိုလို့ရှိရင်တော့ဒါသူတော်ကောင်းတရားဘက်ကိုအကျုံးဝင်သွားတာပေါ့เนาะရေစာတရမကတုနောဝိဟန်တုဝိရတံတုစားเนาะစိတ်ကောင်းနှလုံးကောင်းရှိကြတဲ့ပုံကိုယ်တွေဉာဏ်ပညာနဲ့ပြည့်စုံကြတဲ့ပုံကိုယ်တွေဟာသူတော်ကောင်းတရားမှာအလေးပြုပြီးတော့ရှေ့တုန်းကလည်းနေခဲ့ကြတာရှိတယ်အခုလည်းနေနေကြတာရှိတယ်တဲ့တနည်းအားဖြင့်ကိုယ့်ဘဝမှာဆိုရင်ကိုယ်ပဲရှေ့တုန်းကလည်းပဲအလေးပြုပြီးတော့အလေးကရုပြုပြီးတော့နေခဲ့တယ်အခုလည်းအလေးကရုပြုပြီးတော့နေနေစေဆိုရင်ဘာရဲ့ပုံမှာတော့သူတော်ကောင်းတရားရဲ့ပုံမှာအဲ့ဒါလို့ဆိုလို့ရှိရင်တော့တေဝေဓမ္မေဝိဓုဟန္တိတနေဟာနွတ်ယမိဩသဒာအစိုးရအစည်းတဲ့မြေဩဇာနဲ့ပြည်စုံတဲ့မြေပေါ်မှာကြာရောက်သွားတဲ့เนาะဆေးပင်ကလေးเนาะအပင်ကအဖိုးတန်ပေါ့နော်နတ်သဖြူပင်လို့စန္ဒကူးပင်လို့เนาะတကြက်သားဘုပဲတောင်းနဲ့ချီပြီးတော့တန်တဲ့အပင်မျိုးဟုတ်လားအဲ့ဒီလိုအပင်မျိုးပောက်ရောက်ပြီးကြီးပွားပြီးဆိုတန်ဖို့အလုံးမကြီးဘူးလားကြီးမေးတဲ့အဲ့ဒါသူတော်ကောင်းတရားနဲ့အဲ့ဒီပုံကိုယ်တရားကြီးပွားကြလိမ့်မေးလို့မြတ်စွာဘုရားဟောတာဟုတ်လားဒါကြောင့်အမြဲရေကုံကျေးဇူးခြေဖြတ်တာရဲ့လက်ရဲ့ပြီးတော့ပါတော့တက္ကာရဆိုတဲ့အယုသည်ပြုမှုကိုအလိုရှိနေတဲ့သဘောပေါ့ဟုတ်လားလာဘတက္ကာရနော်ကောဒမက္ခလာဘတက္ကာရနော်ပါဠိစကားလုံးလေးတွေလည်းရင်းနှီးအောင်မှတ်ပါနော်လားကောဒမက္ခလာဘတက္ကာရဒါတွေကိုအလေးကရုပြုနေမယ်သူတော်ကောင်းတရားကိုအလေးကရုမပြုဘူးဆိုရင်မြေကောင်းနဲ့တွေ့တော့လေပုတ်တော့မျိုးစေ့ကဲ့သို့အညွန့်အညောင်းတောင်မထွက်နိုင်ရှာဘူးဆိုတဲ့သဘောဟုတ်လားသို့တော့ဘုံဘုံတို့တွေကကောဓမက္ခရဲ့ပုံမှာလာဘတက္ကာရရဲ့ပုံမှာအလေးကရုမပြုဘဲနဲ့သူတော်ကောင်းတရားရဲ့ပုံမှာအလေးကရုပြုမယ်ဆိုရင်တော့เนาะဆေးပင်ကလေးဟာเนาะအစိုးရဆေးတဲ့ဩဇာတတ်နဲ့ပြည်စုံတဲ့မြေပေါ်ကျသွားပြီဆိုရင်เนาะကြီးပွားသွားတယ်လို့မျိုးသူတော်ကောင်းတရားမှာဘာဖြစ်ကြမလို့ကြီးပွားလိမ့်မယ်လို့အဲ့လိုမြတ်စွာဘုရားဟောတယ်ဟုတ်လားဒါကြောင့်မလို့ဒါကပါတော့ဆိုတော့အလေးကရုထားရမယ့်အရာတွေထဲမှာဓမ္မတည်သူတော်ကောင်းတရားတည်အလေးကရုအပြုတ်တိုက်ဆုံးဆိုတာလေးကိုဏိဂုံးချုပ်ပြောပြတာဟုတ်လားဒါဃာရဝမင်္ဂလာနဲ့ပတ်သက်ပြီးတော့ဘုံဘုံတို့ပြောဖို့လို့စီစဉ်ထားတဲ့အရာလေးတွေပေါ့ဟုတ်လားအဲ့တော့ပြောခဲ့တာလေးတွေအကုန်လုံးပြန်ပြီးတော့အနှစ်ချုပ်တော့မှတ်မိဖို့လိုမယ်နော်ဃာရဝဆိုတာဘာတော့ယူသေးတဲ့သဘောနော်လေးစားတဲ့စိတ်တန်ဖိုးစားတဲ့စိတ်ကိုအခြေခံပြီးတော့ယူသေးနိုင်တဲ့သဘောကာယကံယူသေးမှုဝစီကံယူသေးမှုမနောကံယူသေးမှုဟုတ်လားဘာတွေရဲ့ပုံမှာယူသေးရမှာတော့ဖရာတရားတန်ခါတိခါတမာတိအပမာဒပဋိတန္တာရဟိရိဥဒ္ဒပနောက်ဆုံးအချင်းချင်းရဲ့ပုံမှာလေးစားတဲ့စိတ်နဲ့တော့အလေးကရုထားပြီးတော့ဆက်ဆံနိုင်ရမယ်ဟုတ်လားအဲ့လိုမျိုးဘုံဘုံတို့ယူသေးနိုင်မယ်လေးစားနိုင်မယ်ဆိုလို့ရှိရင်အကျိုးကျေးဇူးကဘာတွေရမှာတော့အာယုဝဏဒုက္ခဗလဟုတ်လားနော်ဒါမြတ်စွာဘုရားရဲ့ဒေသနာအရသိရတဲ့အကျိုးကျေးဇူးလက်တွေ့အသိနိုင်တဲ့အကျိုးကျေးဇူးဟာပြမဝိဟာရတရားတွေဖြစ်ပေါ်လာမယ်မြတ်တာကရုဏာမုရိတာဥပေက္ခာနဲ့ဘဝဟာနော်ဘလို့တော့အလွန်ကိုပဲချမ်းချမ်းမြည့်မြည့်တန်ဖိုးရှိရှိရှင်သန်နိုင်မယ်ပေါ့ဟုတ်လားဒီကာတော်တရားစိတ်သုံးမယ်ဆိုလို့ရှိရင်တော့ဣဒ္ဓမေစရိယမာနဒေါသဒါတွေပဲတူပွားပြီးတော့နော်ကိုယ့်ရဲ့အလွန်ကောင်းတဲ့ယဉ်ကျေးမှုပျောက်ဆုံးတဲ့အတွေ့အကြောင်းအကျိုးရလက်တွေပါစိတ်သုံးသွားတာပေါ့ဟုတ်လားဒီကာတော်နဲ့နိဝါဒနောက်နေမှာဆက်ပြောမှာနိဝါဒနော်မမနာကိုနှိမ့်ချနိုင်တယ်ဆိုတာဆက်သွယ်မနေဘူးလားဆက်သွယ်နေတယ်မန်တက်နေရင်အယုသိမပေးနိုင်အလေးကရုမပြုတ်နိုင်ဘူးအဲ့လိုဆိုရင်အကျိုးရလက်တွေလည်းမရနိုင်ဘူးပေါ့ဟုတ်လားပြီးတော့ဘုန်းဘုန်းတို့ပါဆက်ပြောကြတော့တိတ်တီတာဇက်ဟုတ်လားခါရဲစင်ရဲမြောက်ရဲနော်ဒါဘာကြောင့်မြတ်စွာဘုရားဟောခဲ့တာတော့ယဟန်နေရဲ့ဃာရဝတရား
မရှိမှုကိုအကြောင်းပြုပြီးတော့ဟောခဲ့တာဟုတ်လားမြတ်စွာဘုရားဘယ်လောက်ထိကာရဝတရားထားစီခြင်းတည်းလဲဆိုတာလေးကိုမှတ်သားရမယ်ပေါ့ကာရဝတရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေဟာပြစ္ဆုတ်ပံဘဝမှာလည်းပဲချီးမွမ်းခံတတ်တယ်တန်တရားမှာလည်းပဲကောင်းမြတ်တဲ့ဘဝကိုရနိုင်တယ်အဲ့ဒီကာရဝပြုလိုက်တဲ့အရာတွေထဲမှာဘယ်အရာဟာကာရဝအပြုတိုက်ဆုံးလဲလို့ဘုံဘုံတို့တွေးကြည့်မယ်ဆိုရင်တော့ဘာကိုတွေးရမှာတော့သူတော်ကောင်းတရားကိုတွေးရမယ်သူတော်ကောင်းတရားသည်အလေးအမြတ်အပြုတိုက်ဆုံးသောအရာဘုရားရှင်ကိုယ်တော်မြတ်ကြီးကိုယ်တိုင်တောင်သူတော်ကောင်းတရားကိုအလေးအမြတ်ပြုပြီးတော့နေခဲ့တာဟုတ်လားအဲ့ဒါဘုံဘုံတို့ဗားလေးဆက်ပြောခဲ့သေးတယ်နော်ဝေရင်စာပုံနာကြီးကိုမြတ်စွာဘုရားဟောတဲ့ကျက်ဥပမာဒါပြောရတယ်နော်အေးနောက်ဆုံးဏိကုံရုပ်ပါပြောတော့လောကလူသားတွေပုထုသင်တဘာဝလောဘဒေါသမောဟအားလျော်စွာတခါတလေမှာအလေးကရုပြုနေတာတွေမှားယွင်းတဲ့အလေးကရုပြုနေတာတွေတတိထာမိဖို့ကောဓကရုသုတ္တံဘုံဘုံတို့ပြောတာနော်အရာရာမှာနော်တရားနဲ့ချင့်ချိန်ပြီးတော့နော်တရားမပြောက်ဖို့နော်သူတော်ကောင်းတရားကိုပဲမန်တိုင်ထားပြီးတော့သူတော်ကောင်းတရားကိုပဲနော်အလေးကရုထားပြီးတော့နေနိုင်ဖို့ဘုံဘုံတို့ဘဝမှာစိန်ခေါ်မှုတွေဆိုတာတွေ့ရမှာနော်ပါရီတုံးစိန်ခေါ်မှုတွေကမင်းဒေါသဖြစ်မလားမဖြစ်ဘူးလားပြောငါမင်းကိုဒေါသဖြစ်အောင်လုပ်နေပြီဆိုတော့အာယုံနေပေါ့ဟုတ်လားတွေ့တယ်မို့လားအဲ့တော့ကဘာဖြစ်ပဲပြလိုက်တော့အဲ့တော့မင်းအလိုကြဒေါသပဲဖြစ်လိုက်တော့မယ်ကွာပေါ့ဟုတ်တယ်မို့လားအဲ့ဒါဘာဖြစ်သွားတာတော့ကောဓာကရုဖြစ်သွားတာပေါ့နော်သူတော်ကောင်းတရားပြောက်သွားပြီအဲ့ဒီချိန်မှာဟုတ်လားတခါတလေကျေးဇူးကမ်းစရာလေးတွေနဲ့တွေ့လာရင်လည်းကမ်းခြင်းလည်းကမ်းတာပေါ့အများစုကတော့ကျေးဇူးကမ်းတာတော့တိတ်ပြီးတော့မကမ်းကြတာများပါတယ်ဒါပေမဲ့သူများရဲ့ဂုံကိုဖျက်တာကြတော့များသောအားဖြင့်လှုပ်တက်ကြတယ်ပေါ့သူများကောင်းတာကိုအတိမတ်ပဲပြုတ်ချင်ဘူးပေါ့နော်သူများတော်တာဆိုလို့ရှိရင်သိပ်ပြီးတော့စိတ်ထဲကဝမ်းမြောက်ဝမ်းသာကြီးမရှိလားဘူးအဲ့ဒါကယုံညံ့တဲ့စိတ်အခြေခံလေးတွေအဲ့ဒါကျေးဇူးကမ်းခြင်းကိုဆက်ပြီးတော့ရောက်သွားနိုင်တယ်ပေါ့နော်ဒါတွေကိုအလေးကရုမထားဖို့လိုတာပေါ့ပြီးတော့ဘာတော့လာဘတက္ကာရဟုတ်လားလူချင်းရခြင်းစိတ်တွေမများဖို့လိုတယ်ပါရခြင်းနဲ့ညာရခြင်းနဲ့ဆိုတာအဲ့ဒါဒီတည်းပဲအကျုံးဝင်နေတာဟုတ်လားအဲ့လိုမျိုးဘုံဘုံတို့အလေးကရုပြုတာတွေမှားနေမယ်ကောဓမက္ခလာဘတက္ကာရကိုပဲအလေးကရုပြုနေမယ်ဆိုရင်ဥမာလေးကဘာလဲတော့ပုတ်သောမျိုးစေ့ဟာမြေကောင်းနဲ့တွေ့တော်လည်းပဲပျက်စီးသွားတယ်လို့မကြီးပွားနိုင်တယ်လို့မပေါောက်ရောက်နိုင်တယ်လို့သူတော်ကောင်းတရားနဲ့မကြီးပွားနိုင်ဘူးဟုတ်လားစောစောကပြောရတဲ့ကောဓမက္ခလာဘတက္ကာရကိုနော်အလေးကရုမထားဘဲနဲ့သူတော်ကောင်းတရားကိုအလေးကရုထားပြီးတော့နေမယ်ဆိုရင်တော့နော်ဆေးပင်ဟာမြေကောင်းနဲ့တွေ့တဲ့အခါမှာအစမတန်နော်ကြီးထွားသွားသလိုကြီးပွားသွားသလိုနော်အဲ့ဒီပုဂ္ဂိုလ်ဟာသူတော်ကောင်းတရားဖြင့်ဘာဖြစ်သွားမှာတော့ကြီးပွားသွားမယ်လို့ဟောဟုတ်လားဒါဒီကနေ့ဘုန်းဘုန်းတို့ဂါရဝမင်္ဂလာနဲ့ပတ်သက်ပြီးတော့ပြောခဲ့တဲ့နော်ဇကားတွေရဲ့အနှစ်ချုပ်ပေါ့နော်ဒါကြောင့်ဂါရဝတရားရှိတာပြီးတော့နော်ဂါရဝတရားကြောင့်ရနာမဲ့အကျိုးရလက်တွေကိုရအောင်ယူနိုင်ကြဖို့မလိုဘူးလားဒါကြောင့်ဘုန်းဘုန်းတို့အထူးသဖြင့်နော်သူတော်ကောင်းတရားရဲ့ပုံမှာနော်အလေးကရုပြုပြီးတော့ယုတ်သေးတဲ့စိတ်လေးစားတဲ့စိတ်တန်ဖိုးထားတဲ့စိတ်နဲ့နော်သူတော်ကောင်းတရားကိုသိအောင်လုပ်နိုင်ကြမယ်ဆိုရင်တော့ဂါရဝမင်္ဂလာအထွတ်အထိပ်တည်တောင်ရောက်သွားနိုင်တယ်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်နော်ဒီလိုမျိုးသူတော်ကောင်းတရားကိုလေးပြုရမယ်လို့ပြောလို့နော်အသက်ကြီးတဲ့ပုဂ္ဂိုလ်တွေဦးကြီးဦးလေးဘာကြီးဘာတွေဟုတ်လားအကိုတွေအမတွေဒါတွေပေါ်မှာလေးစားကြရမလို့ဘူးလို့ဆိုလိုတာမဟုတ်ဘူးနော်အဲ့ဒါလည်းပဲဘာလို့ရမှာတော့ယုတ်သေးမှုလေးစားမှုရှိရမှာပဲဟုတ်လားဒါကြောင့်ဘုံဘုံတို့ဒီဂါရဝနဲ့ပတ်သက်ပြီးတော့စဉ်းစားရလေးတွေဖြစ်အောင်ပြောပါရနော်။ဒါကြောင့်ဂါရဝမင်္ဂလာနဲ့ပြည့်စုံအောင်ကြိုးစားပြီးတော့နော်အကျိုးကျေးဇူးကိုခံစားနိုင်ကြတဲ့နောက်ဆုံးမဲ့ညံဖူညံဖြင့်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်သည့်အထိနော်သူတော်ကောင်းစေတတ်တွေမြင်မာကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဘုန်းဘုန်းတို့ဆန္ဒပြုပြီးတော့ဒီကနေ့ပြုလို့အထောက်အထောဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအစုစုတို့ရဲ့စွမ်းသက်တည်းကြောင့်ဘုရားတပည့်တော်တို့သည်မဲ့ညံဖူညံမျက်နိဗ္ဗာန်ကိုသင်မြန်ထုတ်ချောင်းမျက်မှောက်ပြုပရစေကုန်တော်ဟုပတ္တနာအောင်စုပြုကြကုန်ရသတည်း